ဒီနေ့ sharing လုပ်ပေးခြင်းတဲ့သင်ခန်းစာလေးကကြည်ပြတို့ Excel ထဲမှာဒီ view tab ထဲမှာရှိနေတဲ့ arrange all ကဘယ်လိုနေရာမှာအလုပ်လုပ်တာလဲဘယ်လောက်ထိဒီ Excel သုံးတဲ့သူတွေအတွက်အကျိုးပြုပေးနိုင်လဲဆိုတာလေးကိုဒီနေ့သင်ကြားပေးသွားမှာဖြစ်ပါတယ်ဒီသင်ခန်းစာလေးကတော့ကြည်ပြတို့ Excel specialized class လေးတွေကသင်ခန်းစာလေးတစ်ခုလည်းဖြစ်ပါတယ် Okayအဲ့တော့ကြည်ပြတို့ကဒီ view ထဲမှာရှိနေတဲ့ arrange all ကဘယ်လိုအခြေအနေမှာသုံးရလဲဆိုလို့ရှိရင်ဒီမှာရှိနေတဲ့စာရင်း file ကတစ်ခုတည်းဆိုရင်တော့ arrange all လုံးဝသုံးစရာမလိုဘူးတကယ်လို့အဲ့ဒီလိုမဟုတ်ဘဲနဲ့ကိုကဒီ worksheet အချင်းချင်းရှင်းကြည့်ရမယ်သို့မဟုတ် workbook အရှင်းအောင်ဖြစ်ကုန်ပြီအချင်းချင်းရှင်းပြီးတော့မှကြည့်ရမယ်ဆိုတဲ့အနေအထားမျိုးဆိုလို့ရှိရင်တော့ကြည်ပြတို့က arrange all ကိုသုံးရပါတယ်ဘယ်လိုမျိုးလဲဆိုလို့ရှိရင်အခုလက်ရှိကြည်ပြ payroll slip စဆွဲမယ်သို့မဟုတ် payroll အတွက်လိုအပ်တဲ့စာရင်းတွေကိုစပြီးတော့ calculation စလုပ်တော့မယ်ဆိုလို့ရှိရင်ကိုကစာအုပ်ကတအုပ်သေးပဲပေါ့နော်ဒီ payroll slip ထဲကနေပဲကိုကတွက်ရမယ်ဆိုရင်တော့ပြဿနာမရှိဘူးအဲ့ဒီလိုမဟုတ်ဘဲနဲ့တခြား file တစ်ခုကနေပြီးတော့ယူတွက်ရမယ်ဒီဘက်မှာ daily record ဆိုတဲ့ file ကနေပြီးတော့မှသူတို့ရဲ့ဒီ full time တွေတွက်ရမယ်သို့မဟုတ် overtime hour တွေတွက်ရမယ်သို့မဟုတ်ဒီ file ကြေးတွေတွက်ရမယ်ဒီ daily record ဆိုတဲ့ Excel file က data စာရင်းတွေကိုဒီဘက်မှာရှိနေတဲ့ payroll slip ထဲမှာချိတ်ဆက်ပြီးတော့တွက်ရမယ်ဆိုလို့ရှိရင်မဖြစ်မနေ arrange all လို့တယ်။ဘာဖြစ်လို့လိုတာလဲဆိုရင်ခဏကိုယ့်ရဲ့ Excel file ကိုတစ်ခါချင်းစီတွားပြီးတော့နှိပ်စရာမလိုအောင်လို့အတွက်ဖြစ်ပါတယ်။ဆိုတဲ့အတွက်ကြောင့်မလို့ကြည်ပြတို့ဘယ်ကိုသွားမှလဲဆိုလို့ရှိရင် view ထဲကိုသွားမယ် arrange all ဆိုတာလေးကိုသုံးမယ်ပြီးသွားရင်တိုင်းရဲ့ vertical ရဲ့ကသဘောတရားချင်းအတူတူပဲသူက downlight စရင်းတွေနဲ့ရှင်းပြီးတော့ပြပေးတာ horizontal ကတော့အလျားလိုက်ပြပေးတာအဲ့တော့ကိုကတိုင်းသုံးချင်တယ်ဆိုရင်သုံးလို့ရတယ် horizontal သုံးချင်တယ်ဆိုရင်သုံးလို့ရတယ် vertical သုံးချင်တယ်ဆိုလို့ရှိရင်သုံးလို့ရတယ်ကိုလိုချင်တဲ့ပုံစံကိုရွေးခဲ့ပါပြီးသွားရင် okay နှိပ်လိုက်ပါ okay နှိပ်လိုက်တဲ့အခါမှာဒီဘက်မှာအလုပ်လုပ်ဖို့အတွက် payroll slip ဆိုတဲ့ Excel file ရှိမယ်။ညာဘက်မှာအလုပ်လုပ်ဖို့အတွက် daily record ဆိုတဲ့ Excel file ရှိမယ်။ဒါဆိုရင်ကိုကဆိုကြပါစို့ဒီမှာ unpaid leave နဲ့ပတ်သက်ပြီးတော့တွက်မယ်ဆိုလို့ရှိရင် unpaid leave ကဘယ်စာရင်းမှာရှိတာလဲ။ဘယ်စာရင်းမှာရှိတာလဲဆိုရင် daily record မှာရှိတယ်ဆိုရင် daily record နဲ့ချိတ်ပြီးတော့ဒီမှာလာပြီးတော့တွက်ပေးရုံပဲ။အဲ့လိုပဲဥပမာဆိုပါစို့ကြည်ပြတို့က overtime hour ကိုတွက်ချင်တယ်ဆိုလို့ရှိရင် overtime hour ရဲ့ဒီ daily စာရင်းတွေကဘယ်မှာရှိတာလဲဆိုရင်ညာဘက်အချမ်းမှာရှိတဲ့ daily record မှာရှိတယ် daily record မှာရှိနေတဲ့စာရင်းကိုဒီမှာမြ мян ဆန်းဆန်းတွက်ချက်နိုင်ဖို့အတွက်မြ мян ဆန်းဆန်းအလုံးလုံးနိုင်ဖို့အတွက်ကြည်ပြတို့ကဒီဘက်မှာဘာလုပ်ပေးရမလဲဆိုရင် calculation လုပ်ပေးရမယ်အဲ့လိုမျိုးရှိတစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့ calculation လုပ်ရမယ်သို့မဟုတ် workbook တစ်ခုနဲ့တစ်ခုချိတ်ဆက်ပြီးတော့ calculation တွေလုပ်ရတော့မယ်ဆိုလို့ရှိရင်ဒီ arrange all လေးကအရန်ကိုလိုအပ်ပါတယ်။ဘာဖြစ်လို့လဲဆိုရင်ကိုကခဏသွားစေရမလို့တလို့ကိုယ့်ရဲ့ Excel file တွေကိုရွေးချယ်တဲ့အခါမှာလည်းအမှားမဖြစ်တော့ဘူး။ဟုတ်ပြီနော်။ဒါကြောင့်မလို့ဒီဟာလေးကိုကြည်ပြကဒီသင်ခန်းစာလေးမှာ sharing လုပ်ပေးရခြင်းဖြစ်ပါတယ်။ကြည်ပြတို့ဒီ formulary function ပိုင်းတွေကိုပဲကျွမ်းကျင်ရုံတင်မဟုတ်ဘဲနဲ့ကိုယ့်ရဲ့ Excel ထဲမှာရှိနေတဲ့ tools တစ်ခုချင်းစီရဲ့အသုံးဝင်ပုံကိုလည်းတေးချာလေးသုံးတတ်ထားမယ်တေးချာလေးအလုပ်လုပ်တတ်ထားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းခွင်မှာထိရောက်လင်းမြန်အသုံးပြုလို့ရပါတယ်အဲ့တော့ဒါလေးကိုလည်းလေ့ကျင့်ပါကိုယ့်ရဲ့လုပ်ငန်းခွင်မှာလက်တွေ့အသုံးချကြည့်ပါဒီနေရာလေးမှာတစ်ချက် file တွေအရန်များပြီးတော့ screen ကသေးနေတယ်ဆိုရင်တော့ arrange all လုပ်တဲ့အခါမှာအခက်အခဲရှိနိုင်ပါတယ် arrange all လုပ်တော့မယ်ဆိုရင်ကိုတကယ်စီပြီးတော့ကြည့်ချင်တဲ့ file တွေကိုပဲဖွင့်ထားပါကိုအတွက်မလိုအပ်တဲ့ file တွေမှန်သမျှကိုပိတ်ထားပါပြီးမှသာလျှင်ရှင်းပြီးတော့ကြည့်ပြီးတော့အလုပ်လုပ်ပေးလို့ရပါတယ်เนาะဒါလေးစမ်းကြည့်ပါရပြီဆိုလို့ရှိရင်တော့ကြည်ပြတို့လုပ်ငန်းခွင်မှာထည့်ပြီးတော့အသုံးပြုကြည့်လို့ရပါတယ်သင်တန်းနဲ့ပတ်သက်ပြီးတော့အသေးစိတ်သိချင်တယ်ဆိုရင်တော့ကြည်ပြတို့ရဲ့ page မှာလာရောက်မေးမြန်းနိုင်ပါတယ်ကျေးဇူးတင်ပါတယ်ရှင်မင်္ဂလာရှိသောနေ့ရက်လေးကိုနေ့စဉ်ပိုင်ဆိုင်နိုင်ပါစေရှင်